ဒီနေ့မှာတော့တာဂီတာရှုကင်းသားမြို့ပတ်လမ်းပေါ်မှာတည်ရှိတဲ့လက်ဇရီကွန်ဒိုတစ်ခုနဲ့မိတ်ဆက်ပြီးမှာဖြစ်ပါတယ်။အဲ့ဒီကွန်ဒိုကတော့အမ်ရာဘီပဲဖြစ်ပါတယ်။ဒီအမ်ရာဘီပရောဂျက်မှာဘာရီပါဝင်တယ်လဲဘယ်လိုဖက်ဆလစ်တီတွေရှိတယ်လဲနဲ့ဘယ်လိုဝန်ဆောင်မှုတွေပေးတယ်လဲဆိုတာကိုသိရှိရအောင်ကျွန်တော်နဲ့တူတူသွားကြည့်ကြအောင်။ဒီအမ်ရာဘီပရောဂျက်ကနေပြီးတော့
တ်ကြီးဖြစ်တဲ့အတွက်အဲ့ဒီနေရာတွေကို15မိနစ်လောက်နဲ့ကိုကျွန်တော်တို့ရောက်အောင်သွားလို့ရတယ်အဲပြီးွားရင်ဒီဘက်တန်ញင်ဘက်သွားမယ်ဆိုရင်လည်းတန်ញင်တရားအထိကိုကျွန်တော်တို့ကားမောင်းရင်9မိနစ်လောက်နဲ့ကိုရောက်နိုင်တဲ့အနေအထားမှာရှိတယ်ဘာကြောင့်လဲဆိုတော့ဒီရှုကင်းတာမြို့ပတ်လမ်းမကြီးက6 lane 2 way ဖြစ်နေတဲ့အတွက်ကျွန်တော်တို့ traffic လုံးဝမရှိဘဲနဲ့ချောင်းချင်းချင်းနဲ့သွားလို့ရတာဖြစ်တယ်ကျွန်တော်ဒီ project လေးကိုရောက်လာတဲ့အချိန်မှာပထမဆုံးသတိထားမိတာကသူက river ပေါ့เนาะ river view လေးကိုကျွန်တော်တွေ့ရတယ်။အဲ့ဒါနဲ့ကျွန်တော်စုံစမ်းကြည့်တယ်။မေးကြည့်တဲ့ခါကျတော့သူကဘယ် river လဲဆိုတော့ကျွန်တော်တို့ဒီပဇွန်တောင်ချောင်းရယ်ပဲခူးမြေရယ်ရန်ကုန်မြေရယ်အဲ့သုံးခုစုံတဲ့နေရာမှာသူကစောက်ထားတာကိုကျွန်တော်တွေ့ရတယ်။အဲ့တော့ဒီမှာကျွန်တော်ကြည့်လိုက်တဲ့ခါကျတော့ဒီ Emerald Bay project ရဲ့အရှိမလေးတခြားဘာမှလာစရာမရှိတော့တဲ့အတွက်ဒီ Emerald Bay မှာသာအခန်းပိုင်ဆိုင်မယ်ဆိုရင်ဒီ river view ကိုကတော့ထာဝရပိုင်ဆိုင်နိုင်မယ်လို့တဲ့နဲ့နောက်တစ်ခုကကြတော့ဒီ MRB project လုပ်ထားတဲ့ဒီမြေနေရာကခရံမြေလို့ပြောတယ်။အဲခရံမြေဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာသာအခန်းဝယ်ထားမယ်ဆိုရင်မြေအချိုးကျအောင်လည်းပိုင်ဆိုင်မှုရရှိ။သူကဒီမြေက3ဧကကျော်လောက်ကျယ်ဝင်တဲ့နေရာကို Sky Garden ဆိုပြီးလုပ်ထားတယ်။အဲ Sky Garden အောက်မှာဘာတွေပါလဲဆိုတော့ shopping mall ပါမယ်။market place ပါမယ် playground ပါမယ် playground ဆိုလည်းမူမူ play ပေါ့နော်ပြီးတော့ car parking အစီးရ6000ကျော်ဆန်တဲ့ကားပါကင်ပါတယ်။သူကမကနီကယ်ကားပါကင်ပေါ့နော်။အထက်အထက်လေးလေးနဲ့လုပ်ထားတာတစ်ထပ်ကို၄စီးဆန်တဲ့ကားပါကင်မျိုးဆိုတော့နေရာမစားတော့အောင်သူကဖန်တီးထားတယ်။ဒီ Sky Garden ပေါ်ကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ကဘာပါလဲဆိုတော့ရေကူးကန်ပါတာကိုကျွန်တော်တွေ့ရတယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ basketball court ပါတယ်။လူကြီးတွေကလေးတွေညဘက်လုံလုံညုံညုံအေးအေးချမ်းချမ်းဆော့ဖို့အတွက်သူက night walking track ပေါ့နော်။ဒီ Sky Garden ပေါ်မှာလုပ်ထားတော့ကားတွေပါကြီးလဲစိုးရင်ကြာမရှိဘူး။အေးအေးဆေးဆေးပဲပေါ့နော်။ဒီမှာ night walking track လေးလုပ်ပေးထားတာကိုလည်းကျွန်တော်တွေ့ရတယ်။အဲ့တော့ तू อ่ะဒီမှာဆိုရင် तू อ่ะ shopping center လေးတွေအသေးလေးတွေပေါ့เนาะ shop house လေးတွေပြီးသွားရင်နောက်တစ်ခုอ่ะ तू อ่ะ pub လိုမျိုးပေါ့ pub ကတော့ဟိုဘက်မှာပေါ့เนาะကျွန်တော်ဒီမြစ်ဘေးမှာညဘက်ဆိုထိုင်လို့ရအောင် pub လေးတွေလုပ်ပေးထားတယ်ဆိုတော့ဘာဖြစ်တယ်လဲဆိုတော့ဒီ Emerald Bay อ่ะ तू อ่ะဟိုမြို့ငယ်လေးတစ်မြို့လို့ဖြစ်နေတယ်ဆိုတော့အရန်ဟိုပေါ့เนาะဟိုဒီကိုယ်ဝင်ဝိုင်းထဲမှာဟိုပဲကိုယ့်ရဲ့ facility တွေကိုလက်တကမ်းမှာအသုံးပြုလို့ရအောင် तू อ่ะဖန်တီးပေးထားတာကိုကျွန်တော်တွေ့ရတယ်ဒီ MRB project ကိုမြေဧကစက္ကတိုင်ဧကကျယ်ဝန်းတဲ့မြေပေါ်မှာ tower 11လုံးတည်ဆောက်သွားမှာဖြစ်တယ်။အခုလက်ရှိချိန်မှာတော့ tower 1နဲ့ tower 2ကိုဆောက်လုပ်နေတာဖြစ်ပြီးတော့17ထပ်ထိဆောက်လုပ်ပြီးသွားပြီဖြစ်တယ်။အဲ့တော့ customer တွေလက်ထဲကိုသူတို့က2022ခုနှစ်3လပိုင်း22ရက်နေ့မှာတော့အပ်သွားမယ်လို့ကျွန်တော်တို့သိထားရခင်ဗျာ။သူတို့ရဲ့ property service ကလည်း5 star အဆင့်ရှိတယ်။ country garden property service နဲ့သူတို့ကပူးပေါင်းလုပ်ကိုင်နေတာဖြစ်တဲ့အတွက် property service မှာတော့ကျွန်တော်တို့စိုးရိမ်စရာမရှိဘူးလို့ထင်တယ်။အဲ့တော့သူတို့ရဲ့ interior တွေဘယ်လိုလုပ်ထားလဲဆိုတော့သူတို့ market room လေးတွေကိုအချိန်နေတော့ကြည့်အောင်